Maybank ATM စက်ကနေ Merchant Trade ကတ်ခြေကငွေကိုဘယ်လိုထုတ်ရလဲဆိုတဲ့ဟာကိုဒါမျှဝေတော့မှာဖြစ်ပါတယ်ကျွန်တော်တို့ပထမဆုံး Maybank ATM စက်ရှိတဲ့နေရာကိုတွားရပါမယ် Maybank ATM စက်ရှိပြီဆိုရင်ကျွန်တော်တို့ကတ်ကိုထည့်လို့ရပါတယ်ကျွန်တော်တို့ ATM စက်ကိုရောက်ပြီဆိုရင်ကတ်ကိုစပြီးမှထည့်ပါမယ်ကတ်ထည့်ပြီးပြီဆိုရင်ခဏလေးစောင့်ပေးပါဒီမှာဘာသာစကားကိုရွေးချယ်ရပါမယ်ကျွန်တော်ကအင်္ဂလိပ်ဘာသာစကားနှိပ်ပေးပါတယ်ဒီနားရောက်ပြီဆိုရင်ကျွန်တော်တို့မိမိရဲ့ password နံပါတ်6လုံးကိုရိုက်ထည့်ပေးရပါမယ်အမှ withdraw ဆိုတဲ့ဟာကိုကျွန်တော်တို့ရွေးချယ်ပေးပါ continue နဲ့ဆက်သွားပေးပါဒီမှာကျွန်တော်တို့ saving account ဖြစ်တဲ့အတွက်ကြောင့် saving ကိုရွေးချယ်ပေးပါဒီမှာကျွန်တော်တို့ကိုကြိုက်တဲ့ amount ငွေပမာဏကိုထုတ်မဲ့ငွေပမာဏကိုဒီမှာရိုက်ထည့်ပေးပါ90တော့မဟုတ်100 1000စသည်ငွေအမောက်ကိုရိုက်ပြီး yes နဲ့တွားပါခဏဆောင်ပေးပါဒီလိုဆိုရင်ကျွန်တော်တို့ဒါကတ်ကိုရန်ထုတ်ပေးရပါမယ်ပြီးမှငွေထွက်လာပါမယ်နော်ပြီးကျွန်တော်တို့ yes ကိုနှိပ်ပါဆက်လက်လေးထွက်လာပါမယ်ဒီဥစ္စာကဆက်လက်လို့မလို့ဆက်လက်လို့တဲ့အတွက်ကြောင့် yes ကိုနှိပ်ပေးပါအားလုံးပဲနားလည်ကြားလိမ့်မယ်လို့မျှော်လင့်ပါတယ် see you next video